မင်္ဂလာပါဗျာ။ဟုတ်နားထောင်။အမေဒီမှာရေ။ဆန်းတော့ဆုံးဆွဲ။ဒီမှာကုလုကနေထား။ဟဲ့ရေ။ဂျွန်ဆော့။ပုံနေနေစမ်း။ကိုယ်စပါဗျာနော်။ဂျွန်ဆော့စပစ်။စထိုးရတယ်ဗျာနော်။နော်ကတ်လောစားရမိပါပြီနော်အောင်ပါရတော့1လက်ပါတင်းမန်းလေးပါဖြစ်သွားတင်းမန်းလေးရနော်ဖိုင်အုံးနဲ့တက်သွားပြီဗျာနော်ဆီမီဖိုင်နဲ့တက်သွားပါပြီတင်းမန်းလေးနဲ့တိုက်ကားသိနေမနေ့ကတွေ့မှာဖြစ်ပါတယ်ဗျာလက်ဝမ်းမောโอเคပါအားပေးပါဗျာနော်လက်ဝမ်းမောအဲ့ဒီချိန်မှာ1လက်ပါဗျာနော်ဒါခရိုနဲ့ခွာအားပြိုင်မဲ့ပွဲဖြစ်ပါတယ်ဗျာနော်အဲကျွန်တော်ပေးလေးကို like and share လေးနဲ့အားပေးကြပါအောင်ဗျာနော်အသေးလေး comment လေးရေးပြီးအသေးလေးပဲပေးပါလူမဟုံခေါင်းဆောင်တော့မဟုတ်နော်ကျွန်တော်ဒီဘက်ကအလင်းအားနည်းနေတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်ဒီဘက်ကအနည်းငယ်ပြောင်းလိုက်ပြီလက်ဝဲမနဲ့လိတ်သုံးကောင်နဲ့တွေ့တာပါမနေ့ကတင်းမန်တလေးနဲ့တိုက်ကားနဲ့တွေ့တာပါမနေ့ပြန်စီမီဖိုင်နယ်ဟုတ်ပါတယ်ဗျာနော်ကိုထွန်းလင်းကိုပြောသလိုပါပဲကဘူးစာဘစ်တလုံးပေါက်သွားပြီနော်1 over 1 over ใช่มาเนาะบลูจิ๊เซ่อ่ะแอนถอดออกเลย1 2ป่ะแชร์ไปท่าเลยเนาะโอเคป่ะเนาะไลค์ไม่ก้าวลงขึ้นมากูตัด CF สิเนาะเจตุอ้ายติดมาเลยอะเท่ไปเลยไลค์ไปเลยแล้วคอมเมนต์ไปเลยแล้วแชร์ไปเลยเนาะเดี๋ยวเจตุท่านของเจตุติดมาเลยครับအမှတ်2ဝက်မှာရေးပြီးတော့ဘောင်းလိုက်တာပါအမှတ်2ဝက်မှာအဲ့ဒါစကေးပေါ့ဘောင်းပြီးရေးချက်ပါ3 1 3 1ဖြစ်သွားပြီဗျာနော်အောင်ပိုင်းပုတ်လိုက်တာဝေးသွားတယ်ဗျာနော်1-3 စာပစ်ချိန်မှာဂျွန်ဆော့စာပစ်ဖြစ်ပါတယ်ဗျာနော်ဘောမန်ထပ်မတက်တော့ပါ 2-3 ပါငသေးရဲ့ကန်ချင်းကတော့ကွာသွားတဲ့အတွက်ဖိုက်တိုးသွားတယ်ဗျာနော် 2-3 ပါမှတ် 2-3 ပါတမတ်ရရှိပါတယ်တိုင်အောင်ခေါ်လာတယ်ဗျာနော်ကျွန်တော်တို့ဦးပြောင်ကလပ်ကကျွန်တော်တို့မနေ့ပြန်မှာလိတ်3កောင်နဲ့တွေ့ပါတယ်ကျွန်တော်တိုင်ဂါကလပ်ကတော့ကျွန်တော်တို့တင်းမန်တလေးနဲ့တွေ့ပါတယ်အဲ့ဒီပြေးရတယ်နင်းတောင်းရပြေးရတယ်မချီအောင်နင်းကလာထည့်လိုက်ကလာထည့်တာပြေး2 3ပါဒီဘက်ချိန်မှာ3 2ပါဗျာနော်臭狗！哦，
ူယူဘာလို့ရောင်းတာလဲဖိုက်ကြည့်တော့ကောင်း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 တော့ပိုင်းမြ9ပြည့်10ဖြစ်တယ်ဗျာနော်ဒါပိုင်းမြင်းနဲ့စားပစ်တရားနဲ့နော်တချင်ကတော့မကွာဘူးဗျာဝေးတယ်နော်စားပစ်ပေါက်တဲ့လူကအနိုင်ရရှိဖို့များပါတယ်ဘာလို့လဲဆိုတော့အဓိကစားပစ်တရားတိုင်မလို့ချင်ရတယ်ဟုတ်ကဲ့ပါအပေးပါโอ้ปลายสงกะลีเนเนหลูตัวเดกันเนาะไฟ2ဖြစ်သွားပြီဗျာเนาะဘယ်ကသူစောနဲ့စင်တိမရှိဘူးလို့ရတယ်ဟုတ်ပါဘူးမရှိဘူးတည်တည်စားမှာဘာဒီစေးနေလဲလို့ဘယ်နာကြောင့်စီးလိဖိုင်နေမှာတာယာကလည်းပြည့်စုံတယ်ဘာလို့ဗျာတာယာကြောင့်မတော့စီးရောက်သွားနေလဲ2 fiber 2 fiber ကျွန်တော်ကတော့ကိုယ်တိုင်တိုင်တက်ထားရတယ်နော်ဟုတ်ကဲ့နော်မင်းသားကြီးနဲ့ Tiger Club တွေ့ရမှာ Tiger Club ကကျွန်တော်တို့ semi final တက်လာတော့ဟုတ်ကဲ့ကဲပါမဆိုရင်ပြိုင်မွေးဖြစ်တဲ့အတွက်ဘာလို့ကအကုန်လုံးပြုံးလို့မရဘူးလေကွာနော်မင်္ဂလာပါကိုကြီးလေးနှုတ်ရေနော် 5 fiber အမှတ် 2 fiber ဝေး 3 fiber ဖြစ်သွားတယ်ဗျာနော်ဒီဘောကြရတယ်ဒါအောင်နဲ့တော့3 5 3 4 5 5 4 5ဖြစ်သွားပြီဗျာနော်ပြီးစိုးလို့မလာပါဘူးကိုစီကြီးပြီးစိုးတော့ရှိရနော်ပြီးစိုးနဲ့ပြီးထူးနဲ့ပဲရှိရဗျာမဖိုက်ဖို့ပါဖိုက်ဖို့ပါကဘလူးစားပဲဖြစ်ပါတော့ကြနော်ကတ်တလုံးမိသွားတယ်ကစစ်ဖို့ပါနော်မစ်ရှင်နဲ့ကတ်တလုံးမိသွားတယ်စစ်ဖို့မတ်စစ်ဖို့ပါအောင်းနေပြာ46စားပစ်ချိန်မှာအဲလိုက်ရရှယ်အသေးပေးရလို့နော်အားလုံးကျေးဇူးတင်ပါတယ်မသိပါဘူးကွန်မန့်ရေးပေးတဲ့လူရောနော်ကြည့်ရှုပေးတဲ့ပရိသတ်ယောက်ချင်းတိုင်းအောင်ကျေးဇူးအများကြီးတင်ပါတယ်ကြာဒီအားဆုံးပြောတဲ့အချိန်မှာပဲမပေးရလူတွေကိုကျမကြီးကိုကြည့်ဆိုင်ပါကျေးဇူးပါတယ်ကဲနေလာစစ်ဖို့ပါတို့ကတော့စာပဲတောက်လျှောက်လို့ကပလူရထိုးနေရတွေ့နေရတယ်ဗျာနော်ကပလူစာပဲပါအမဖော့စ်ပါကိုဘာစားနေရလဲဒီဘာနေနေလဲမသိဘူးနော်ကောင်းပုံလိုက်တူတူနေတော့တူဘာလိုက်တူပြီးတော့ကျိုးစောစားထိုးလိုက်ရအောင်ဒီစင်နာပြီးဟဲ့ဘီရတဲ့ဟုတ်ပြီစင်နာပြီးတကယ်အဲ့ကန်တာI'm sorry.
အဲမနေ့ပြတဲ့တရားမလို့နော်ဥပြောင်းခွင်းနဲ့လက်သုံးကောင်နဲ့တွေ့တာဖြစ်ပါလေဗျာနော်အောင်ဖြိုးပြီနော်ဒါနဲ့ညာတော့ဥပြောင်းအတင်းကာကြီးသိန်းနဲ့တော်သိန်းကျိုင်မွေးတကြော်မြို့အောင်နဲ့နော်လက်သုံးကောင်အတင်းကအထစ်အောင်လေးဗင်လာလေးနဲ့တွဲဆုံမှုဖြစ်ပါလေဗျာနော်မနေ့ပြတကယ်ပွဲကောင်းတွေကိုကြည့်ရမယ်နော်ကွာစီမီဖိုင်နယ်မှာနော်အားလုံးပဲမနေ့ပြမှာစောင့်ကြည့်ပေးကြပါမကြမီလာမီမျှော်လို့စစ်ဖို့啊စစ်ဖို့啊စစ်ဖို့啊ဘာလို့လဲဆိုတော့တိုက်ပိုက်မြေကပိုက်မြေငါလို့ဆိုတော့ငါတန်ရှင်လာရေးมาลานาเลยอ่ะอืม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 မနေ့က10နာရီခွဲလောက်ဖြစ်မယ်ကွနော်10နာရီနောက်ပိုင်းမှာအားလုံးပဲနော်မနေ့ပြန်စီမီဖိုင်နယ်ကိုအပိမဲ့ပြိတဲ့ဒီအကုန်လုံးနော်10နာရီနဲ့17နာရီကြာဖြစ်ပါလေဗျာနော်ကိုရောကတော့7-4 7-4 ပါကောင်းပါ8-4ဖြစ်သွားပြီနော်ပါလေနော်8ချင်းတော့ပါပြီခွင်းချင်းတော့ပါပြီဗျာနော်တို့ရဲ့ငတဲ့ရဲ့ကန်ချင်းတန်ကတော့လွံ့မြောက်လာပြီဗျာဘုရားကလိုက်သမားများရဲ့ကာပါမယ်ဗျာကဲကျွန်တော်တို့ကတော့ပြင်မယ်ဘလို့ကန်ချင်းတွေ့သွားလို့ဗျာကောင်းလို့ပါတယ်ဒါတော့ငတဲ့ဖြစ်ပါတယ်ဘလို့တော့ဘလို့ကိုပြင်မယ်အဲ့ဒါကိုချက်ပြောလို့ကျွန်တော်တို့ရဲ့ဒီဘက်ကငတဲ့ရဲ့ခလူကန်ချင်းတန်ကတော့လွံ့မြောက်တော့ပါဗျာတို့အခုဆိုရင်တော့ကောင်းကိုတက်နေပါပြီအဲ့မှာတူးလို့တူးလို့ပြတက်လာတယ်ကျော်ကြီးကျော်ကြီးท้องอยู่ดีจังหวะเล็บมาเรียกมาเล็บมาเรียกเล็บมาเรียกมาซะแล้วเหมือนกับพี่ก็โดดไปเลยโดดก็พี่โดดไหนได้เอาก็ได้ท้องเนี่ยซะมีนะไอ้ท้องเนี่ยกับลูกซะไปบ่ไอ้โพไอ้โพบ่ท้องเลยครับจริงๆเข้าได้เข้าได้ท้องเลยครับโพไอ้บ่จนซ้อแล้วเนาะใส่ตู่ซ้ออีกแล้วเนาะจนซ้อเนี่ยจนซ้อเนี่ยฮัลโหลเอ้ยจนซ้อซ้อไปผิดว่ะเลยเปล่าเนาะเราอแม4อีกบ่เออไม่ได้เปล่าไม่เตะแล้วกลูนี่ๆกันเลยคือเราก็มาเลยเปล่าเนาะเดี๋ยวดีกว่าครับได้ครับกับลูซ้อไปผิดว่ะเลยโกมีกองเลยอไยอไยอไยแม่น9 4ขึ้นตัวไปเนาะ9ซ้ำอีกตะลงแทบปอดเลยอ่ะดีกว่ามาတော့ดีกว่ามาတော့เรากับลูกอ่ะซ้ำไปอีกอลุลงเนี่ยปิดมีไม่ได้เปียเนาะไปซ้ำอ่ะทุกข์นี้มีเยอะกว่าเลยจริงว่ามันยิ้มตัวเลยซ้อกองมาเลยเปียแม่โฟนไหนมาไม่ไหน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 
4 time, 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 4
ဒီပါတော့ကိုမန်လေးပြန်ကြည့်ပါဦး
好，哎吧，我干不得了，我明白了。那里，哦，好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 ，
ပြင်ပါတယ်တင်ပြီးတော့ပြန်ပါပါဟုတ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 
ဗျာ။မက်နိုင်ဟုတ်ပါ။ဟုတ်ပါတယ်။မဟုတ်ပါဘူး။ကျွန်တော်ရင်ပေးရ။ဟုတ်တယ်လို့ဆီလာတယ်။ဟုတ်ပါ။ဟုတ်ပါပုတ်တယ်။ဘာလို့ပြန်ဆက်လဲ။ပြပြမထလာတော့နော်ဆိုတော့ပြေးတဲ့ပါအဲ့ရှင်းနေတယ်ခေါင်းကြည့်တော့ဟုတ်နိုင်တော့ကြာဟုတ်နိုင်ပါဗျာပြမလို့ဘူးဘူးကိုကထိုင်ပြီးလို့ဘူးဘူးမဲဆိုတော့ပြပါလေသေးတယ်ပဲအဲ့ဟိုတက်လာပြီပြေးလို့လည်းရှင်းနေပြီပြီးလို့အဲ့ဒီကမလေးအဟာကြီးပြရတယ်။အော်ပြရတယ်နော်။ပါရီပြရမှာ။ဟော။ဟာဟာဆို။အဟာကြီးပြရမှာ။ဟုတ်ပြီ။အဲ့ဒီကိုရမှာဖြစ်သေးတာပါနော်။ကဲ။ပြရစားရ။ဟာ။ကဲ။ဒီပြေ။ဒေါက်တာ။ပြရပါ။ပြရပါ။အော်မနောက်နေတော့ကိုရှိန်ထက်။ဟုတ်နိုင်ပါပြီနော်။ပြင်းတာပါဟုတ်ပါပြီပါဟုတ်ပါပြီပါဟုတ်ပါပြီ8ဖြစ်သွားပြီနော် 9.9 ပါ 9.9 ပါဒီလုံးကအဆုံးပြည့်ဖြစ်သွားမလားဆိုတော့ကြည့်ရမယ်ခင်ဗျာဟုတ်ကဲ့ပါတပိတ်ဟိုလိုက်ပြီးချိန်နိုင်တယ်ဟုတ်တယ်အော် 9 ပိုင်ပါဗျာနော် 9 ပိုင်ပါဗျာကျောင်းပါဗျာ 9 ပိုင်ပါဗျာအဲဥပြောင်းတင်ရတော့တတိယလူပဲတေချာနေပြီတဲ့နော်အဲ့လိုလည်းမဟုတ်ပါဘူးပွဲရတော့အနိုင်ရှော့တော့မနေ့ပြန်ကြမှာသိရမှာနော်ဒါ၄သုံးကောင်အတင်းတကယ်အကောင်းဆုံးဆိုတဲ့အတင်းအတင်းနဲ့တွေ့ရတာဖြစ်တယ်နော်ပန်ဆယ်မှုကတော့ပြင်းထန်သွားနော်ပွိုင်းနိုင်ပါပွိုင်းနိုင်ပါပြောနေတယ်တဲ့မှာပဲအောင်ပိုင်းမာပီတာကိုကြည့်ပြီးသွားတယ်တက်ပြီတယ်ပြီးဆုံးတော့ပါဗျာပြီးဆုံးတော့ပါဗျာတကယ်လို့ပါလို့ချင်တယ်ကဲကျွန်တော်အားလုံးပြီးဆုံးတော့ပါဗျာနော်ကျွန်တော်တို့အားလုံးပဲပြီးဆုံးတော့ပါပြီနော်ကဲဘလူးချောင်းကဲဘလူးငတဲ့ချောင်းတာဟိုဘက်ကတော့ကျွန်တော်တို့တိုက်ကအတင်းရတော့ကျွန်တော်တောက်ချက်ဂျွန်ဆော့အွန်လိုင်းပုံပြတော့နဲ့33ခြေပွဲမှာတော့နော်ပိုက်မြင့်9:30နဲ့အဖိုင်နိုင်အိုးပွဲမှာတော့ကိုမက်15မိနစ်နဲ့ကက်ဘလူးအသေးချောင်းသားအနိုင်ရရှိတယ်ဆိုတော့ပြင်ရတယ်ကျွန်တော်ရဲ့လိုင်းလူနဲ့မှုဇနာဝဲပြပါပဲနော်ပြေပြေအဲဒီမှာတော့တေတော်ဖောဒီကတော့ဥပြောင်ကလပ်ကိုတော့နော်10သိန်းစုချတာဖြစ်ပါတယ်လေနဲ့လာတော့မသိဘူးနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ပြန်နော်အားလုံးပဲအားပေးကြတဲ့ပရိသတ်တောင်းချင်းစီတန်းကိုကျေးဇူးတင်ပါတယ်ဆက်ပွဲတွေရှိနေကျွန်တော်ထပ်ပြီးတော့ live နဲ့မိမှာဖြစ်ပါတယ်ပြန်နော်အားလုံးကျမချမ်းသာကြပါလေ ဟုတ်တယ်ကျွန်တော် limit တည်းခဏလေးဦးမောင်ကျွန်တော်ဖုန်းပေးမယ်ပေးမယ်ဆိုတော့အဲ့ဒီဟိုလွှဲပေးရမယ့်လူနံပါတ်တစ်ခါတော့ပြေးလိုက်ပါဘာအော်ခင်ဗျမင်းက limit ရသေးလားရတယ်ဦးမောင်ဟိုကျွန်တော်ထုံးထုံးခွန်းနဲ့လမ်းပို့ပေးလိုက်ဦးမောင်ဟုတ်မောင်ဟုတ်